Hi အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မမျှဝေမဲ့သင်ခန်းစာကတော့ Microsoft Excel မှာပေါ့နော်အလုပ်ဆင်းခြင်းလေးကိုခြေဖို့တွဲတဲ့နေ့အကြောင်းကိုဒီနေ့သင်တန်းမှာရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒီဟာမှာပေါ့နော်တော်တော်များများကအဲ့ဒီလိုတွဲတဲ့အချိန်မှာ value ဆိုတဲ့ဟာလေးကပေါ်နေတာပေါ့နော်ဟို formula နဲ့နှိုးလိုက်တဲ့အချိန်မှာပေါ့formula နှိုးလိုက်တဲ့အချိန်မှာအခြေကိုမပေါ်ဘဲနဲ့ value ပေါ်နေတဲ့ပြဿနာလေးကိုပေါ့နော်အဲ့ဒီဟာလေးကိုပါဖြည့်ရှင်းပြသွားမှာဖြစ်ပါတယ်သင်တန်းလေးစလိုက်ရအောင်နော်ပထမဆုံး Microsoft Excel လေးကိုတစ်ချက်ဖွင့်လိုက်ပါ Okay တစ်ချက်ဖွင့်လိုက်တာနဲ့ဒီမှာဒါလို့ဝင်တဲ့အခြေပေါ့နော်ဒါအလုပ်ပြန်တဲ့အခြေအဲ့ဒီနှစ်ခုရဲ့total hour ဘယ်လောက်လဲအဲ့ဒီဟာကိုရှာမယ်ပြီးတော့ overtime ခြေပေါ့နော် overtime ဘယ်လောက်ရှိတယ်ပေါ့နော်အဲ့ဒီဟာလေးကိုခြေတက်နေအကြောင်းကို formula နဲ့ခြေတက်နေအကြောင်းကိုဒီနေ့သင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ်တချို့တွေကပေါ့နော်အဲ့ဒီလိုခြေလိုက်တဲ့အခါမှာ equation တခါတည်းနိုင်မပေါ်ဘဲနဲ့ပေါ့နော် value ဆိုတဲ့အစာလေးတွေပေါ်နေတာပေါ့အဲ့ဒီပြဿနာတော်တော်များများဖြစ်နေတာပေါ့နော်အဲ့ဒီဟာလေးကိုပါကျွန်မကဖြည့်ရှင်းပြသွားမှာဖြစ်ပါတယ်ပထမဦးဆိုတာသူကအလို့ဆောင်ဝင်တဲ့ချိန်က9နာရီပေါ့နော်သူပြန်တဲ့အခြေကညနေ9နာရီမှာသူကပြန်သွားတယ်အဲ့ဒီဟာအတွက်ကျမတို့ကဘယ်လောက်တနေ့တာအတွက်ပေါ့နော်သူကဘယ်လောက်လို့သွားလဲအဲ့ဒီ total hour ကိုကျမတို့ကရှာမှာဖြစ်ပါတယ် okay အဲ့ဒီဟာရှာရအတွက်အဲ့ဒီနှစ်ခုရဲ့ခြားနာချက်ကိုကျမတို့ဘယ်လိုရှာမလဲဆိုတော့ total hour တန်းမှာ total hour လေးတည်းမှာ formula ချိန်မှာအတွက်ကြောင့် equality တစ်ချက်နှိပ်လိုက်ပါသူကဘယ်ကနေပြီးတော့ညနေဘယ်ကနေပြီးတော့မနေ့ပိုင်းပေါ့နော်အဲ့ဒီဟာနှိုးရမှာဖြစ်ပါတယ်အဲ့တော့ what out ကနေပြီးတော့ minus what in ကိုနှိုးရမှာဖြစ်ပါတယ်ပြီးတော့ keyboard မှာ enter လေးတစ်ချက်နှိပ် okay နှိပ်လိုက်တာနဲ့သူကဘယ်လိုလဲသူကတစ်နေ့တာလို့သွားတယ် total hour က8နာရီရှိတာပေါ့နော် okay သူက8နာရီရှိတယ်နောက်တစ်ခုက4နာရီခွဲညနေ4နာရီခွဲမှာသူကပြန်သွားတယ်မနေ့ကဘယ်နှစ်နာရီလာလဲ9နာရီခွဲလာတာ okay အဲ့ဒီဟာလေးကို formula ချိန်မယ် equal အောက်ထပ်မှာ in ကိုနှုတ်မယ် okay ရတယ်နော်သူကတနေ့တာလို့ချင်ရ9နာရီတကယ်လို့ကိုကမလို့ချင်ဘူးတခါတည်းဆင်းချင်ဆိုအပေါင်းဖြစ်နေတဲ့ချိန်မှာဆွဲလိုက်ပါ okay အဲ့ဒီဟာအော်တိုကြတာပေါ့နော်နောက်ထပ်တစ်ချက်ကကျွန်မနောက်ထပ်တစ်ယောက်ကိုတိုးပြီးတော့လုပ်ပြမယ်နော်အဲ့ဒီဟာမှာ value ပေါ်နေတဲ့အကြောင်းပေါ့အဲ့ဒီဟာလေးပြဿနာကိုရှင်းသွားမယ်နော်ဥပမာAA ပေါ့ okay AA ကမနေ့9နာရီ9နာရီ30မှာ9နာရီ30မှာသူကလာတာပေါ့နော်9နာရီ30လာတယ်နော် AM လို့ရေးလိုက်တယ်နော်ကျမတို့ကနောက်တစ်ခုကသူပြန်သွားတဲ့အခြေပေါ့ပြန်သွားတဲ့အခြေကဘယ်ချိန်ပြန်သွားလဲ8နာရီခွဲည8နာရီခွဲမှာပေါ့နော်ည8နာရီခွဲမှာသူကပြန်သွားတယ်အဲ့ဒါပြီးတယ်နော် PM မှာပြန်တော့ okay အဲ့ဒီလိုဖြစ်နေတဲ့ချိန်မှာတကယ်လို့ကိုက formula နဲ့ခြေလိုက်တဲ့ချိန်မှာဘယ်လိုပေါ်လဲဆိုကျွန်မတို့ပြန်မယ်နော် okay equal တစ်ချက်ထားမယ်ကျွန်မတို့ကအောက်ကနေပြီးတော့ in ကိုနှုတ်မှာ okay ဒါဒီမှာအဲ့ဒီလိုနှုတ်လိုက်တဲ့ချိန်မှာ value ဆိုတဲ့ဟာကြီးကပေါ်နေတာပေါ့နော်အဲ့ဒီပေါ်နေဆိုရင်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အရှိမအခြေမှာတခုခုပြဿနာဖြစ်နေပြီသိလား okay အဲ့ဒီဟာကို value ကို delete လုပ်လိုက်နော်ဖြစ်နေတဲ့ဒီမှာဒီခြေနဲ့ AM နဲ့ဟုတ်လားဒါအခြေနဲ့ AM နဲ့နှစ်ခုကြောက်ကိုဘာခံရမလဲ space bar တစ်ချက်ခံလိုက်ပါနော်ပြီးတော့ enter လေးကိုတစ်ချက်နဲ့ okay အဲ့ဒါဆို formula ကဝင်သွားပြီသူ့ auto AM ကီးရဖြစ်သွားပြီနောက်တစ်ခု8နာရီခွဲနေပြီးတော့8နာရီခွဲနဲ့ PM ကြားမှာတော့နော်အဲ့ဒီဟာမှာ space bar တစ်ခုချမယ် enter လေးတစ်ချက်နဲ့ okay အဲ့ဒီဟာဖြစ်တဲ့အခြေမှာ formula ကအလုပ်လုပ်တာပေါ့နော်ဒါမှမဟုတ်ပဲခုနကကျွန်မရိုက်ပြတဲ့အတိုင်းဖြစ်နေမယ်ဆိုရင် equation ညှိတဲ့အခါမှာ value ဆိုတဲ့ဟာလေးကပေါ်နေမှာဖြစ်ပါတယ်okay အဲ့ဒီဟာ equation အောက်ထဲမှာ in ကို enter okay အဲ့ဒီဟာပေါ်တယ်နော်သူကဘယ်လောက်ကြာသွားလဲတဲ့သူက PM နဲ့ပေါ်တာနော် PM နဲ့ပေါ်တဲ့အချိန်မှာ PM နဲ့ပေါ်တဲ့အခြေကိုအဲ့ဒီ PM လေးကိုဖြုတ်လို့ရတယ်သိလားဘယ်လိုဖြုတ်ရမလဲဆိုတော့ဒီဘေးမှာရှိနေတဲ့ format cell နဲ့ဝင်လို့ရတယ်ဒါမှမဟုတ် keyboard မှာ control 1လေးကိုတစ်ချက်နှိပ်လိုက်နော် control 1လေးကိုနှိပ်ပြီးတော့အဲ့ဒီဟာမှာ PM လေးကိုဖြုတ်မှအတွက်ကြောင့် HMM ကို custom ဖြစ်နေတဲ့အချိန်မှာ HMM ကို select ပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါ okay အဲ့ဒါဆိုရင်သူကဘာပြောက်သွားပြီလဲနောက်က AM လေး PM လေးမပါတော့ဘူးပေါ့နော် okay အဲ့ဒီဟာက
သူရဲ့တနစ်တာလို့တဲ့ကြာချေပေါ့ okay အဲ့ဒါ value ပေါ်နေတဲ့ပြဿနာလေးကိုဖြေရှင်းပေးပြီးပြီเนาะနောက်တစ်ခုက overtime ကိုတွဲမယ်เนาะ overtime မှာ color လေးထားလိုက်မယ် overtime okay overtime ကြောင့်ကျွန်မရှင်းပြသွားမယ်เนาะ okay overtime ကိုတက်ရတယ်ဘယ်လို formula ချက်ရမလဲဆိုတော့သူရဲ့နှစ်ခုရဲ့အနှုတ်ရဲ့အဖြေကိုလည်းရှာလို့ရတယ်ဒါမှမဟုတ်ကိုက formula ချိန်မယ်ဆိုရင်တကယ်လို့ तू က9နာရီဆိုရင်အဲ့ဒီဟာ formula ချိန်လိုက်ရင် तू က minor ထွက်နေတာပေါ့နော်တကယ်လို့10နာရီဆို overtime မရှိဘူးအဲ့ဒီဟာလေးတွေကိုပုံအောင်ဒါကျွန်မတို့ကဘယ်လိုလုပ်မလဲ formula ချိန်ရမလဲဆိုတော့တရားထဲမှာ equal လေးကိုတစ်ချက်နှိပ်မယ်ပထမဆုံးအဲ့ဒါ overtime တက်တာနော် equal လေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာ if okay if လို့ရေးပြီးတော့ grant လေးကိုတစ်ချက်ထား okay grant လေးချလိုက်ဒီမှာ rocket test လေးကိုတစ်ချက်ရွေးမယ် okay rocket test ရဲ့ပထမအုပ်စုတစ်ချက်ကိုကျွန်တော်တို့ကလုပ်မယ်နော်ဘယ်ထက်မှလုပ်ရမလဲဆိုတော့အဲ့ဒီ10နာရီထဲမှာပေါ့နော်9နာရီကိုနှုတ်မယ်နော်နှုတ်မယ်တဲ့သူတို့နှစ်ခုရဲ့ချမ်းသာချက်ကြီးရမှာဖြစ်တဲ့ကြောင့် greater နော် greater တဲဝင်မယ်ပြီးတော့9နာရီကိုနှုတ်မယ်နော်နောက်တစ်ခုက comma လေးတစ်ချက်ခံနောက်တစ်ခုက value of truth formula ချိန်မယ်နော် okay အဲ့ဒီဟာပါလဲဆိုတော့နှုတ်မှာပေါ့အဲ့ဒီ10နာရီထဲမှာနှုတ်9နာရီကိုတစ်ချက်နှုတ်မယ်နောက်တစ်ခုက comma ခံမယ် value interest တို့လည်းဟာတစ်ချက်နေအဲ့ဒီဟာပါလဲဆိုတော့အဲ့ဒီဟာမှာအကိုက0ထားလို့လည်းရတယ်ပေါ့နော်နောက်မှကိုချက်တဲ့နံပါတ်ထားလို့ရတယ်ကျမတို့က0တလို့ပဲထားပေးလိုက်မယ်နော် okay အဲ့ဒီဟာမှာ0ထားမယ်နော်0ထားပြီးတော့ granite တစ်ချက်ပိတ်မယ်အဲ့ဒီဟာ overtime တဲ့ formula เนาะ okay အဲ့ဒီဟာနှစ်ခုရဲ့အတွက် formula ကို F4 လေးနဲ့ save လုပ်လိုက်မယ်ဒီ9နာရီကိုပုံမှန်ထားမှအတွက်ကြောင့်အဲ့ဒီဟာလေးကို save လုပ်လိုက်မယ်တဲ့ E1 ကိုလည်း F4 လေးနဲ့ save လုပ်ပြီးတော့ cursor နောက်မှာခြိုက်ပြီး enter လေးတစ်ချက်နဲ့เนาะ okay အဲ့ဒီဟာဆိုရင်ဘာဖြစ်လို့လဲဆိုသူက10နာရီသူရဲ့တနေ့တာကြာချိန်က10နာရီပဲရှိတာပေါ့နော်သူရဲ့ overtime ကဘယ်လောက်နာရီလဲ9နာရီကျော်မှသူက overtime ခြေကိုရမှာပေါ့နော် okay အဲ့ဒီဟာဆို overtime မရှိတဲ့အတွက်0ပေါ်တယ်ကျန်တဲ့ဟာလေးကိုတိချင်ရင်အဲ့ဒီအပေါက်ဖြစ်နေတဲ့အချိန်မှာဆွဲလိုက်ပါ okay အဲ့ဒီဟာဆိုရင်0အဲ့ဒီဟာဆိုရင်9နာရီဆိုမရှိဘူးဒါဆိုရင်17နာရီကျော်တဲ့ overtime ကဘယ်လိုရှိလဲ2ရှိတယ်သူက73ဖြစ်တာတဲ့ကြောင့် overtime ခြေကဘယ်လိုပေးရမလဲ4ပေးရမယ်နော်ဒါ73ဆိုတော့ overtime က4ပေးရမယ် okay အဲ့ဒါ overtime တွက်တဲ့နည်းခုနကကျွန်မပြောထားတဲ့ value ပေါ်နေတဲ့ဟာလေးပေါ့နော်အဲ့ဒီဟာလေးကသဘောပေါက်တယ်နော်အဲ့ဒီဟာမှာသူက time လေးပေါ့နော်အဲ့ဒီဟာမှာ am လေးမှာ space bar လေးထားချလိုက်မယ်ဆိုရင် value ကမပေါ်တော့ဘူးနော်ကျွန်မပြန်လို့ပြမယ်သိလားအဲ့ဒီဟာမှာနာရီပေါ့နောက်ထပ်တစ်ယောက်ပေါ့နောက်ထပ်တစ်ယောက်မှာမောင် A ပေါ့ okay မောင် A ကမနေ့သူက10နာရီမှလာမယ်10နာရီ AM เนาะသူကဘယ်နှစ်နာရီပြန်သွားလဲဆိုတော့ည9နာရီ PM okay အဲ့ဒီဟာ formula ချိန်မယ်เนาะအဲ့ဒီလိုဖြစ်နေတဲ့ချိန်မှာ formula ချိန်လဲရပါပေါ်လဲဆိုတော့အောက်ထပ်မှာအင်ကိုနှုတ်မယ်ဒီမှာ value ပေါ်နေလိမ့်မယ် okay အဲ့ဒီ value ကိုကျမတို့ကပြန်ရတော့အဲ့ဒီ value လေးကိုပြန်ဖြစ်မယ်ဒါလေးရဲ့ခြေနဲ့ AM နဲ့ကြာမှာ space bar လေးတစ်ချက်ခင် enter လေးတစ်ချက်နဲ့အဲ့ဒီလိုဖြစ်တဲ့အချိန်မှာ formula ကအလိုလိုတာပေါ့နော် space bar ချက် okay အဲ့ဒီဟာမှာ equal လေးကိုလို့အောက်ထပ်မှာအင်ကိုလို့ enter လေးတစ်ချက်နဲ့ okay အဲ့ဒီဟာဆိုရင် PM ဖြစ်နေတာမဟုတ်လားအဲ့ဒီ PM ကိုဖျောက်ရအတွက် formula cell လေးထဲကိုတစ်ချက်ဝင်အဲ့ဒီမှာ HMM လေးကိုထားပြီး okay လေးနှိမ့်လိုက်ပါ okay နော်သဘောပေါက်တယ် okay စစ်ပြလာရှင် okay ကျမရဲ့ video file လေးကိုစာနဲ့စုပ်ထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်
မိတ်ဆွေများဆင်ပြေကြပါစေရှင်အားလုံးကျမ်းမာချမ်းသာကြပါစေရှင်ကျမရဲ့နောက်တင်မဲ့တင်တဲ့တွေကိုဆက်ပြီးလေးလာနိုင်ရအတွက်ကျမရဲ့ page ကို like and share subscribe နှိပ်ခဲ့ပါဦးเนาะအားလုံးကျေးဇူးတင်ပါတယ်ရှင်နောက်တင်တဲ့မှာပြန်ဆိုကြမယ်เนาะ bye bye